ုပ်ချင်တာအဲ့လိုအဲ့လိုလုပ်ချင်တာလုပ်ချင်တာအဲ့လိုကဲ့နေတာဂျမိုင်းလိုချချင်တာပြန်ခေါ်ချင်တာကျမလည်းလည်းချမလာရဲ့ဆိုတော့ဟိုဂျိုင်းမှာမခေါ်တဲ့အပိုင်းလေးတွေလည်းရှိတယ်အဲ့လိုမျိုးကြီးပေါ့အများကြီးမခေါ်ဘူးသူနဲ့ဆက်မကနခိုင်လည်းရှိတယ်ဆက်မကနဘလုံးမကြီးမြတ်ကျမပါသိလားအရှင်တော်ကပါဒါမှဒါလည်းဟိုခုနကဂျားကန်နေလေးလည်းရှိတယ်သူတို့ညောက်ပြန်ချအောင်ညီမပဲအဲ့လိုမျိုးဝေးနာဟုတ်တော့သူတို့ညောက်ကလည်းညီမကိုချစ်တယ်သူစိတ်ထားလေးသိရဲ့ခါကျတော့ပြန်ဆင်ပြောင်းလုပ်ပေးရအောင်ပေါ့ဟုတ်ရရှိရ။ကြောင်းနဲ့တောင်ပေါ့နော်စိတ်ခုတဲ့အားလည်းရှိရ။ဟိုတငယ်ချင်းဆိုတော့သူဆိုတော့ဒါညမလေးပေါ့နော်ပြောမကိုညမလေးလို့ပါပဲ။အဲတငယ်ချင်းဆိုတော့တငယ်ချင်းဆိုတဲ့ကောင်းစဉ်ရဖို့ကဒါထဲမှာခက်ခဲမှုတွေစိတ်ဆိုးမှုတွေအဆင်မပြေမှုတွေအတိုက်ခိုက်တွေကရုံးကြက်တွေအများကြီးဖြတ်တန်းပြီးမှတငယ်ချင်းဆိုရဲအားကြီးကကြံခဲ့တာ။အမှန်တမ်းပြောရင်တငယ်ချင်းဆိုရဲနာမည်ကလွယ်လွယ်တော့မရဘူး။အပေါ်ရန်ပေါင်းတဲ့လူတွေအတွက်ကတော့လွယ်လွယ်နဲ့ရတာပေါ့နော်။အဲဘကြီးတို့ကြတော့အမှန်တမ်းပြောလို့ရှိရင်တယောက်နဲ့တယောက်ဖိမကျင်တာချစ်ခင်ကျင်တာသို့တော်ညာလဲဂျားထဲမှာတစ်ခါကျစိတ်အဆင်မပြေတဲ့အပိုင်းလေးရှိနားလဲမူလွယ်တဲ့အပိုင်းလေးရှိကိုမားကလည်းရှိရဲသူမားကလည်းရှိရဲဂျားထဲကနှောက်တာလည်းရှိတယ်အများကြီး။အဲ့တော့နောက်ဆုံးကြံခဲ့တဲ့အချိန်လေးကိုအများကြီးပေးဆက်ပြီးမှသာဒါကကြံခဲ့တာပါ။ဟုတ်ကဲ့ပါ။ဒါတော့ဒီပြန်တော့ဒါတကယ်ကျတော့ချစ်ဒီမှာနားတရားတော့ကဒီလိုပဲလေဘီဘီလဲလိုပဲမကြည့်ထီးရဆိုလို့ရှင်ဒါကတော့ဒါမဲ့ဒီစကားတဲ့အရင်ပြတ်မဲ့စကားရှိရှိရဆိုတာကတရားတော့ကလီကလုတ်ဖြစ်ဖို့ဆိုတာကစိတ်ဆိုးမှုတွေရှိခဲ့ရတယ်ဟိုစိတ်ကောက်မှုတွေရှိခဲ့ရတယ်နောက်ဆုံးရရင်ပြောရင်ဆက်မကတ်မှုတွေရှိရပြီးတော့မှကြော်ဖြတ်ပြီးတော့မှဒီလိုမျိုးတရားတော့ကကလုတ်ဖြစ်တာလေနော်ဆိုတဲ့အခါကျတော့ဟိုချိန်တော့ကလည်းကိုကဘီဘီကျတော့အရင်ကြည့်တယ်အော်ဖြစ်အော်တော်တော်ကြီးရိုက်လိုက်ရမှာလူကြောက်ကိုလေတော့ဆက်လို့ရှိရင်လေအဲ့လိုဆွဲဆောင်ကြီးရတော့သူ့သဖိန်အဲ့လိုဆွဲဆောင်ရိုက်ချင်တာအဲ့လိုအဲ့လိုပေါ့ချင်တာပါချင်တာအဲ့လိုကန့်ချင်တာဂျမိုင်းလိုချချင်တာပြန်ခေါ်ချင်တာကျမလည်းလည်းချမလာရဲ့ဆိုတော့ဘယ်လိုပြောရလဲအဲ့လိုနဲ့ဆွာတယ်ပေါ့နော်ငငယ်လေးကအဲ့လိုတစ်ခုဆိုလက်လေးအဲ့လိုဆွဲဆောင်အဲ့လိုပါလိုက်ရမှာဆိုတော့အဲ့ဘောနော်တော့ရှိတဲ့ကောင်ကတော့ဖွင့်လေပြပြပြဟိုစိတ်ညင်တော့လေလောက်လိုက်ချင်တာအဲ့လိုအပားလေးတုံးမလုံးလိုက်အဲ့ပြေးလည်းပြီးပါအောင်အပြေးလည်းပြီးပါအောင်မြန်လေအပြေးလည်းပြီးပါအောင်ညှိုးတာမရှိဘူးစိတ်ပုတ်စိတ်ရုပ်မရှိအယမ်းရှင်းတာဝင်ဝင်စိတ်တုံရင်တော့ရိုက်ပလိုက်မယ်အဲစိတ်ရှင်းလို့ရှိရင်လည်းလေဘာလုပ်ပေးရလုပ်ပေးရသူ့ဖက်နဲ့လိုက်ဆွဲရလဲကိုလုပ်ပေးချင်တယ်အဲ့လိုမျိုးဒါပေမဲ့ဒါအရင်တော့အရှိမာခဏပြောသလိုပေါ့ဟိုစိတ်ဆိုးရတဲ့သူ့ကိုရှိတယ်ဆက်မကနခိုင်လည်းရှိတယ်ဆက်မကနဘလုံးမကြည့်မြတ်တာကျွန်မပါသိလားအရှင်တော်ကပါဒါပေမဲ့ဒါလည်းဟိုခဏဂျားကန်နယ်လေးလည်းရှိတယ်ဟိုကိုလည်းနားလည်းမူလို့ရလေးလည်းရှိတယ်ဒါပေမဲ့အဲ့အားတွေအားလုံးပြီးတဲ့အချိန်မှာကျတော့ကိုယ်တငယ်ချင်းရဲ့ဒါဟိုပေါ့နော်မေတ္တာတရားကိုသိတဲ့အချိန်မှာကိုလည်းအော်အမားသားပါလားလို့ဆိုအမားရှိရလေနော်အဲအမားဆိုတာကကိုတည့်ရဲ့ချိန်မှာကိုတငယ်ကြီးကိုပို့ချစ်လာတယ်နောက်ပြီးတော့တခြားအကြရရဲ့အပြင်တိုက်ခိုက်မှုတွေပို့ရှိလေသူ့ကိုပို့ချစ်လေသူ့ကိုပို့ပြီးကောက်ွယ်ပေးခြင်းလေသူ့တော့ကိုဘာလို့ပေးလို့ရမလဲဘာလို့နေဘယ်လိုလုပ်ပေးလို့ရမလဲဆိုရင်အတွေးလေးတွေကပို့ဝင်လေပဲအဲ့တော့အရှိမာတော့ပြောစရာမလိုအောင်မျိုးစုံချိုးခုံပြီးတော့ဒေါသရဲ့မောဟရဲ့တောကရဲ့မျိုးစုံကြော်ဖြတ်ပြီးတော့တငယ်ချင်းဆိုတဲ့ဒီမိတ်ဆွေစစ်မိတ်ဆွေမှောင်ရခဲ့တာပါလို့ဟုတ်ပါပါတော်တယ်လို့ပြောတာခေါ်ရတာကိုသူပြည့်တယ်ဗျာမလေးကဘာနေလဲသူညောင်အဲ့လိုမျိုးအရင်တည်းကအတို့ကိုချစ်တယ်ကွာတကယ်ချင်းနေလို့ညီမလည်းချစ်တယ်အဲ့တို့နည်းနည်းဂျားရဲကအဲ့လိုမျိုးပေါ့နော်အထင်လွဲရရှိရဲ့ခါကြလို့ရှင်မိုင်းမိုင်းမမေမေကြီးအဲ့လိုကမဟုတ်ဘူးမနာမနာရဲ့အဲ့လိုမဟုတ်မမေမေကြီးကအဲ့လိုမျိုးလေးပေါ့ညောင်လုံးကကို့မိုင်းပါပဲမမေကြီးဆိုလည်းတွေ့မှာပါလားညီမတို့ပြဿနာဖြစ်တော့ဆိုလို့ရှင်လေဒါသူအရှင်တို့ပြောရင်တချို့ဆိုပြောကြရင်မုံမခန့်နဲ့ဘာညာပေါ့နော်ဒါပေမဲ့အမမဟုတ်ဘူး तू အမှန်တရားကို तू သိရဲ तू ဝင်ပါပေးတယ်အဲ့လိုပဲဟိုဘယ်လိုပြောရမလဲလိုအပ်တဲ့အချိန်ကြီးမှာ तू ရှိပေးရွာတလားဟိုအမြဲတမ်းကြီးတော့လိုက်ပြီးမှမဖြစ်ဘူးဒါပေမဲ့အဲ तू တကယ်ညီမတို့ပြဿနာတတ်တဲ့အချိန်မှာ तू ရောက်လာရရှိပေးရပေါ့နော်ဒါညီမရဲ့ဒါဒုတိယအမပါပဲလို့ဟုတ်ဟုတ်ဟုတ်အမနဲ့ရောက်ရှိအမနဲ့တော့ဘယ်လိုလဲတူတူပဲသူတို့ကတော်တော်တော်တူပဲသူတို့ညောင်းပါဘယ်လိုရမလဲအကျင့်တော်များသူကကြိုက်တာလဲတူတယ်အဲ့လိုမျိုးချစ်တဲ့ပုံစံမျိုးလဲတူတယ်သူတို့ကတူကြရယ်တင်းတယ်တယောက်တူသေးလားသူကပိုအချစ်ကြီးလဲဆိုတော့ဘေဘီဘေဘီပါပဲတူတူပါပဲအေးပေါ့ तू ကကြတော့ဘယ်လိုမျိုးလဲဆိုတော့ तू ကအလုံးများတယ် तू လဲစဉ်းစားရတာများတယ်အပိုင်းများတော့လူတယောက်ကသူ့ကိုလာပြောလို့ရှိလို့ရှိရင်တော့ तू ကမတွင်းနိုင်မတွင်းနိုင်ပဲနဲ့ဟုတ်နီလားဆိုတဲ့အတွေ့အမျိုးသူ့မှာဟိုများရယ်ကွာပေါ့ဆိုသူ့မှာလည်းဖိအားကြီးအများကြီးရှိလိမ့်မယ်အဲ့ဒါလည်းကိုနားမလည်တဲ့အပိုင်းလည်းရှိရယ်ပေါ့နော် तू ဘာလို့ငါဟုတ်လားမဟုတ်လား तू မသိပဲ तू ဘာလို့ယုံလိုက်ရတာလဲဆိုတဲ့ဟာမျိုးလည်းရှိရယ်ပကြီးပိုင်းကြောက်တော့လည်းထိုင်ကြီးနေလိုက်တယ်ဟုတ်ကိုချက်ချင်းရန်သွားမတွေ့တော့ဘူးအော် तू နားလေလာလိုက်မယ် तू တနေ့ဘယ်လိုဖြစ်လာမလဲဆိုတော့စောင့်ကြည့်နေလိုက်တယ်ဟုတ်ကိုရန်ရန်နဲ့မဖြည့်ရှင်းတတ်တော့ကွာ तू ကြောက်တော့လည်းအဲ့လိုမျိုး तू တိလာတဲ့အချိန်ကြာလို့ရှိရင်လည်းအေးစေးပဲကွာအော်ဂျိုင်းမှာမခေါ်တဲ့အပိုင်းလေးတွေလည်းရှိရဲအဲ့လိုမျိုးကြီးပေါ့အများကြီးမခေါ်ဘူးသူနဲ့မပြိုင်နေပေါ့နော်မမ तू နဲ့ကိုနဲ့အရင်နေ့အတွဲလာချင်းမှာသူ့လည်းကိုမပြိုင်ဘူးသူ့လည်းကိုမပြိုင်ဘူးစ
ไอ้ไอ้หลุမျိုးบ่เนาะเนาะไปจ้าเด้มาတော့ไอ้หลุမျိုးနောက်တရားလေးပေါ့ကိုရဲ့တည်ရဲ့မှာနောက်တရားလေးညာတော့ไอ้หลุလေးပေါ့ဘွားကြီးอ่ะမตายอ่ะแกဘွားချုပ်ချိန်นี่ဟုတ်ကဲ့ဟိုချိန်จลาเนี่ยညာတောင်းတောင်းอ๋อဘလို့กุญญีပြီးရမယ်ဘလို့ပြင်းမြမပြရမယ်ဆိုရယ်ဖိတ်လေးပေါ့နော်ပို့လဲချစ်လာပေါ့တရားနဲ့တရားဟုတ်ကဲ့ပါအာဒီ fresh လေးပေါ့ဒါဒီရအောင်ဒီလိုလေးဖိတ်ဖိတ်ကျင်တယ်ပေါ့ဒါဒီမားလေးပို့ချောက်အမောအတက်ကလည်းငယ်တဲ့ရွယ်မဟုတ်တော့ဘူးလေ။နော်ဘယ်လိုဆိုလဲရင်တော့ဆိုအဲ့လိုမျိုးပေါ့။အခုဆိုမစင်စားမစင်ကြင်မဲ့နဲ့လုံးမိတဲ့ပြုတ်မှုတွေပြောမိတဲ့စကားတွေထားမိတဲ့စိတ်တွေကိုပေါ့နော်ဒါလူဆိုတော့နောက်နောက်ရွာတဲ့အချိန်မှာနောက်ပြီးအတက်ရွယ်လေးရလာပြီ။ကံကားတွေဘာဖြစ်အတက်ကခလေးလိုရင်လိုမျိုးတရားတော်လိုဖြစ်လို့မရဘူး။ပေါ့နော်အဲ့တော့တရားတော်ကနောက်ပိုင်းနေပေါ့နော်စီးပွားရေးတွေဘယ်လိုလုပ်ကြမလဲ။အမှုညာဆိုလည်းအမှုညာလည်းဘယ်လိုလေးနိုင်တဲ့လောက်ပေါ့ကိုလုံးလုံးနိုင်တဲ့လောက်လေးတွေပေါ့နော်။အဲ့လိုမျိုးလေးတော့တရားတော်ကဟိုပို့ပြီးတော့ခရုတ်ဖြစ်လာတဲ့အချိန်မှာလုပ်ငန်းပိုင်းတွေရောဒီစီးပွားရေးလုပ်ငန်းပိုင်းတွေရောအမှုညာပိုင်းတွေရောနောက်ဆုံးဒီမိဘတွေပေါ့နော်လုပ်ပေးခြင်းတဲ့စိတ်တွေကဆသင်တို့လို့လုပ်ပေးပါလားအမေအတွက်အဲသူကလည်းကို့အမေတက်ထားလေးဆိုဆင်ပြီအဲ့လိုမျိုးလေးပေါ့နော်မိသားစုအညီရအဆပို့ပြီးတော့ခလုတ်ဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးလေးတွေပါနောက်ဆုံးပေါ့နော်သွားမယ်လို့စဉ်းစားထားတယ်ပေါ့နော်ဟုတ်ဟုတ်ပါဒါတန်ဆရာတော့ဒါအမားနဲ့ကိုယ်ကလည်းဒီဆိုးရိမ်တဲ့ဆက်ပါဟုတ်တယ်ကိုယ်ကိုယ်ထက်ပိုရင်းကျက်တယ် तू ကလေကိုယ်ထက်ပိုရင်းကျက် तू ပြန်တော့တစ်ခုကိုကြည့်လိုက်တိုင်းကို तू အေးစိတ်ဖြစ်ရှင်းတတ်တယ်ကိုယ်လိုဝုံနိုင်မကြင်မရဘူးကိုအမတင်မှာသူဆိုတော့သူအေးစေးတယ်အခုဆိုလို့ရှိလို့ရှိရင်သူကိုရီယိုတောင်ပို့ပြန်တရားချတဲ့အပိုင်းလေးလည်းရှိတယ်သူကြာကိုကတကယ်ဟိုညီမလေးလိုချစ်တာသူဘာဆိုဟိုရင်ထဲကလည်းသိရဲ့အာပကြီးစိတ်ကကြာတော့သူကမလိုအပ်တဲ့အချိန်မှာကိုနဲ့သူနဲ့စိတ်ဟိုကတိရောက်ဘလောက်ပဲဖြစ်နေဖြစ်ဒါပေမဲ့သူတို့လိုအပ်တဲ့အချိန်မှာကြာတယ်လိုအပ်တယ်ကိုရဲ့စကားတခွန်ကိုရဲ့စာတကြောင်းတည်သူ့အတွက်ဘလောက်အထောက်အခုပြင်မလဲဆိုရဲအတွေးလေးပကြီးမှာအမြင်ရရှိအဲ့တော့စိတ်ခုနေပါစေသူတခုဖြစ်လာလို့ရှိရင်ကိုဘက်ကလုတ်ပေးတင်တာကြီးလုတ်ပေးရဲဒါအစင်းနှင်းရှိရဲအဲ့လိုမျိုးပေါ့အမြင်တမ်းဟိုတင်မှာအာချိုကလက်သဲလေးဆိုပြီးဖြစ်နေစရာမလိုဘူးဘလိုအချိန်မှာရှိနေပေးဖို့လိုရဲအဓိကပေါ့နော်ကိုစက်ကဲမှာအမြင်တမ်းသူ့ရှိတော့တခုဆိုလို့ရှိရင်ဟိုသူတခုကိုအထင်လွဲလို့ရှိရင်သူ့တော့ပြောချင်တာညီမလေးသူအဲ့လိုဖြစ်နေတိုင်းမှာအော်ဟိုဘာဖြစ်ညီမအရင်လေတခုဆိုလို့ရှိရင်အဆင်ပြေပါမလားသူကတော့ပို့သွေးတော့နိုင်တော့သူ့ကိုပြောချင်တာတိုးတော်ညာလည်းမပြောခဲ့ဘူးပေါ့ကောအာသူကအဲ့လိုမျိုးပေါ့သူကကြတော့အချိန်မပေးနိုင်မိသားစုစပွားရေးရှိတယ်အဲ့လိုအဲ့လိုမျိုးပေါ့သူကကြတော့အဲသူကတချို့အရာတွေမညံကိုရီထက်ပိုကောင်းတယ်ဟုတ်တယ်ဟုတ်တယ်ပါရည်ချစ်ချစ်ကိုရတဲ့ငုံရလားညီမအကုန်လုံးအဆင်ပြေနေချင်တာပေါ့နော်အမနဲ့မေမေမေကြီးနဲ့ဆိုတာလေအရင်ချစ်ကြတယ်အော်သူတို့ချစ်တဲ့ခင်တဲ့ချင်တာဆိုညီမနဲ့အောင်မသိသေးဘူးပေါ့နော်ပြီးတော့သူတို့ကသူတို့မခေါ်ကြဘူးဘာဖြစ်လို့လဲဆိုပြီးတော့အဲ့လိုမျိုးချားရရပေါ့သိရမလားဟောဆိုဒီအလုပ်လေတူတူလုပ်နေချားရညီမချင်းပြီးတော့ဟိုဒါညီမအမှုပညာလောကမှာဆိုလို့ရှိရင်ဒါခင်ရတဲ့သူအများကြီးရှိဒါပေမဲ့အရင်ကလို့ဖြစ်ပြီးတော့ပေါ့နော်အရင်တယောက်စိတ်ကိုတယောက်သိရဆိုတာရှားရတယ်အမမေမေကြီးနဲ့မိုင်းနာနေဆိုလို့ရှိရင်အရင်လည်းချစ်ကြတယ်စိတ်သူကိုယ်သူသွားသူလာသူအရင်တော့ဆိုလို့ရှိရင်တို့ခီးရတို့သွားတယ်အိမ်ကိုလည်းသူ့အိမ်ကိုယ်အိမ်အမြဲနှိမ့်တိမ်ဝင်ထွက်နေရဆိုတော့ပြီးတော့မမေမေကြီးဘယ်လိုစိတ်ထဲမျိုးရှိရဆိုတာလည်းသိရောပေါ့နော်အဲ့လိုမျိုးဂျားရဲမှာတို့အဆင်မပြေရလေးရှိရင်ညီမညှိပေးဖြစ်တယ်ပေါ့တကယ်ပါဒါဒါညီမရဲ့ဒါဘေးမောင်ဆိုလည်းညီမကိုချစ်တာလည်းတို့မများသိကြမှာမြင်ရမှာပေါ့နော်အဲ့လိုပဲမမေမေကြီးလည်းညီမကိုအဲ့လိုမျိုးဘေးမောင်ထက်မနေတဲ့အချက်နဲ့ချစ်တယ်ပေါ့နော်ဟုတ်ဟုတ်သူတို့မြောက်ပြန်ချအောင်ညီမပဲအဲ့လိုမျိုးဝေးနာဟုတ်တယ်သူတို့မြောက်ကလည်းညီမကိုချစ်တယ်သူ့စိတ်ထားလေးသိရဲ့ခါကျတော့ပြန်ဆင်ပြောင်းလုပ်ပေးရပါဘောဟုတ်ဟုတ်ကဲ့ပါကဲအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်